طلع البدر علينا من ثنيات الوداع وجب الشكر علينا مرحبا يا خير داع جاء وجب الشكر عليك

بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين أما بعد سكيل زادو إباميا نيكو مونما السلام عليكم ورحمة الله وبركاته الحمد لله الحمد لله أولا وآخرا والحمد لله حمدا كثيرا مباركا فيه والصلاة والسلام على رسول الله الحمد لله جنراله إمياد مدى الله شمع تباديد وفنزين شه الله شمع ဂျူမေဆောင်ရှောက်ထင်းချုပ်ကုကဲတော်မူတော်အလ္လာဟ်အရှင်မြတ်တဘာဒီရောအီဘာဒါခါဝုကိုပဲချင်းခံထိုက်တော်အလ္လာဟ်အရှင်မြတ်အားချီးမွမ်းထောက်ကနာချီးကျူးပုခြင်းကိုပြဆိုပါရဥဇောပထမ၎င်းနောက်တော့ကျွန်တော်ရဲ့ဒุนယာနဲ့အာခီရာနဗဝါအနသာနာဇလုံဤချီးကျူးတော်ရှင်တမန်တော်မြတ်ဂျီမုဟမ္မဒ်ဆလလာလာဟူအလัยဟီဝဆလမ်အကူရောမြေပေါ်တို့ อัลลอฮุช <sh arp enn asy on> um ิไมยสะลาวามิดากಾಂชิมิงระอพยาพยาเนอัลลอฮุชิไมยมะฮะกีนาวาอพยาพยาเจาบะซีรอซูลุลลอฮี ଇ ێن ดูรอ ଇ นดอร่า ମ୍ୟାନେ တဘွာစာဟာဘာတာဝါကတ်ဂျီ ମ୍ୟାନ୍ ଆଳୁନୁନି ଇ ഉମ୍ମତୁ ഉମ୍ମା ଆଳୁ ဘောဒୁอัลลอฮุชิไมย ମହଗୀନାୱା อพยาพยา లే เจา ବବା ซีຈ ନ ໍມີ ବା ମ୍ୟାନ୍ ຍີກໍ ମୋନ ໍມາ ମ୍ୟାନ୍

သိပညာကိုချီးမင်ပေးအပ်နာတော်မူပါကျွန်တော်အားလုံးကိုအဲ့ဒီမန်ကန်စစ်မှန်တဲ့သိပညာကိုမှချင့်တုံတိုင်းစွာကိုလည်းကျွန်တော်တို့ချီးမင်ပေးသနာတော်မူပါကျွန်တော်အားလုံးကိုတန်ရှင်သောဟလာလစားနေကြခြင်းအကြောင်းကိုလည်းချီးမင်သနာတော်မူပါအလ္လာဟူမအာမီန်ရာဘ်ဗာအာလမီန်အယ်လ်ဟမ်ဒူလီလ္လာကျွန်တော်ဒီနေ့ကျွန်တော်လေ့လာမယ်ဘာသာရပ်ကတော့ အလ်ဖီခူဖြစ်ပါတယ်ကျွန်တော်အဖတ်စဉ်ပုဒ်တော်ဟူနေတိုင်းမှာကျွန်တော်၄လာတဲ့ပါဒါရဲကတော့အလ်ဖီခူအလ်ဖီခူအစ္စလာမ်ရဲ့အခြေခံဥပဒေဖြစ်တော့အလ်ကုရ်အန်ကုရ်အန်ဂျန်နိုမီနဲအလ်ဟာဒီသ်ကုရိုမေဆလလာလာဟူအလัยဟီဝဆလမ်ဟာဒီသ်တော်ဘို့အခြေတူပြီးတော့ ကောင်းတို့ပြပြတာတော့အစ္စလာမ်တာဇနာရဲ့ဥပဒေများကိုလေ့လာတဲ့ပညာရဲ့အလ်ဖီကူဟူနပတ်တဘီကျွန်တော်ဒီနေ့လေ့လာမှာဖြစ်ပါတယ်အင်ရှာအလာဟုတာအာလာတော့ဒီနေ့ကျွန်တော်ရဲ့ကောင်းစဉ်တော့မဟုတ်တင်ဂန်းစာကတော့တင်ဂန်းစာလေးဖြစ်ပါတယ်တင်ဂန်းစာလီတမန်တော်မြတ်ဆောလလာလာဟု အလိ <laughs> <laughs> ုင်းဟီဝတ်ဆလမ်အီဂျင်နာဆင်းတရားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာတူတူက၄လအကြာမှာဖြစ်ပါတယ်အင်ရှာအလာဟုတာအာအရောဥဇောပတ်ထမကျွန်တော်ရဲ့တီတမနောမေဆောလလောဟူအလိုင်းဟီဝတ်ဆလမ်နဲ့ပတ်သက်ပြီးတော့ကုရ်အန်ကျမ်းတော်မြတ်ထဲမှာမိမိတော်မူတော့အလ္လာဟူရူရှမေကဘယ်လိုမျိုး

సూరా నంబర్ 33 ఆయాదో 29 సూరతుల్ అహ్జాబీ సూరా నంబర్ 33 ఆయాదో 29မှာ ఈ కేరు క్లిమిట్ တော် ము పో అల్లాహ్ భూషిమేగా మైం జా တော် ముటబారే అవుజు బిల్లాహి మినష్ షైతానిర్ రజీద్ لقد كان لكم في رسول الله أسوة حسنة لمن كان يرجو الله واليوم الآخر وذكر الله كثيرا في آيات ما الله شميك تدي تدري أكي أو من جنة لوكا အော်မင်ချင်တော်သူများစိတ်ချမ်းသာတော်သူများဖန်ဆင်းရှင်အလ္လာဟ်အရှင်မြတ်၏ညစ်တမှုကိုရရှိပိုင်ဆိုင်တော်သူများချီးမြှင့်ခံရတော်သူများဖြစ်ချင်တယ်ဆိုလို့ရှိရင်တမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်အာအတူယူပြီးတော့ဘဝထူထောင်ပါဆိုတဲ့ လေရသကလမရအရတောမှာလမနော်မုာည်စှိရးလကောတေ်ကနာလ်ကုအကာမုခှာအိကာမတွင်မှုခာစုကလုာခိင်းသေပနောကော်ခေကနစ်လှင်လု်ခြသ်ခင်းသစမှာတေ်အကာမတွင််အသင်တို့အတွင်ြီရော်စုလီလည်ရ်အောလာ်ဟုှိမိ်ရော်စုစိသမာ်တောဖြစ်တ်မှမတ်စောလာာလေရ်ပစလာမနိုင််။ အတင်တို့တွင်ဖုစဝတ်တုန်ဟဆနာကောင်းမြတ်သောစံပြနမူနာရှိတယ်။အတင်တို့တွင်တမန်တော်မြတ်မုဟမ္မဒ်ဆလ္လာလာဟုအလัยဟီဝဆလမ်ရဲ့အကျင့်စာရိတ္တဘဝတူထောင်မှုပြောဆိုမှုလူများနဲ့ဆက်ဆံမှုမှာအတင်တို့တွင်ကောင်းမွန်တဲ့စံပြနမူနာရှိတယ်။ lima kana yaudullah wa yal yawmal akhir Allahu shami'i ni ta'mu ko lula de du pi raw al akhirah qiyamani ku amin swa qiyamani ma amin de du ti ya phit pu ya de lula de so lo shin ti tamannu ne sallallahu alaihi wasallam ku ဆမ်ပြာနမုနာယူဂျာတဲ့ဆမ်ပြာနမုနာယူဂျာဝဇကာရောလလာဟာကသီရာရောလလာဟုရှမီအာမြန်မာဆိုအောင်မေတာတာတဲ့သူတွေအတွက်လည်းဒီတမန်တော်မြတ်ဆောလလောဟူအလိုင်းဟီဝဆလမ်ဒီတွေ့ဆမ်ပြာနမုနာဖြစ်တယ်ဆိုလိုတာကကျွန်တော်တို့အလ္လာဟူရှမီကိုချစ်ပါတလားဖန်ဆင်းရှင်ရဲ့ချစ်ကိုရချင်ပါတလားကာယာမန်ညီမအောင်အောင်မြင်ချင်ပါတလား อัลลอฮุชิมิอะห์มียซอตะรียะรอตูผิดฉินบาดล่ะไอ้ตะโลမျိုးผิดฉินတယ်อောင်မြင့်ฉินတယ်ဆိုလို့ရှိရင်တော့ဖြစ်ねဒီရ సూ လ ullah sallallahu alaihi wasallam တမန um ်တော်မြတ်မုဟမ္မဒ် sallallahu alaihi wasallam इ ဘာวะနေထိုင်မှုပြောဆိုမှုဒီကျွန်တော်တို့တွေ့စံပြနမူနာရှိတယ် အိုရောမေဆလလာဟူအလัยဟီဝဆလမ်မိန်တော်မူဒီအတိုင်းနေထိုင်ခဲ့ဒီအတိုင်းလိုက်နာကျင့်သုံးမယ်ဆိုလို့ရှိရင်ငုတ်ချအောင်မြင်မယ်ဆိုပြီးတော့အလ္လာဟူရှင်မြတ်ကိုရတိုင်းအီးတမန်တော်မြတ်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ် ਨੇ ပတ်တဘီတည်တည်ထူတော်မူထားတယ်ဆူဘဟန်အလ္လာဟ်အာယယာခတ်တဲ့အားလုံးကိုဖြန့်စေမျိုးမြူတော်မူတော့အလ္လာဟူရှင်မြတ်ကတည်တည်ထူထားတာဒီတမန်တော်မြတ်မှာလွဲ၍ ဘုဒゥမတက်တွေထူခြင်းမခံရဘူးအဲ့တော့ကျွန်တော်တို့အတွက်စံပြနမူနာကြီးဒီတမန်တော်မြတ်ကြီးမုဟမ္မဒ်ဆလ္လာလာဟုအလัยဟီဝဆလမ်ဤဘဝနေမှုထိုင်မှုမှာကျွန်တော်စံပြနမူနာယူရမယ်ယူမှဒါရင်ကျွန်တော်ဒီအောင်မြင်တဲ့ दुनिया ဖြစ်မယ်ဖန်ဆင်းရှင်အလ္လာဟ်အိုရှင်မြတ်ကဤကဲ့သို့တက်တွေထူတော်မူထားတဲ့ အဲ့ဒါကြောင့်မလို့ဒီနေ့ကျွန်တော်ရဲ့ကောင်းစဉ်ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လမ်အီးကျင့်လာချင်းတရားနဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာมาဖြစ်ပါတယ်ဆက်လက်ကြည်ကြရအောင်နောက်အာရတ်တော်တဲ့အာအာရတ်မှာကျွန်တော်ဆူရတ်တူလ်ကလမီဆူရတ်တူလ်ကလမီဆူရာနံပါတ်68ဆူရာနံပါတ်68 အာယတ no? um ်တော်၄မှာအလ္လာဟူရှင်မြတ်ကတက်တီထူထားပြန်တဲ့ဆူရတ်တူလ်ကာလမီပေါ့နော်ဆူရတ်တူလ်ကာလမီဆူရဏဘ68အာယတ်တော်၄မှာအီတမန်နိုမဲကြီးမုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်တီပီပီဇုံတော့အလွန်တရာမှပဲမိမျက်လာတဲ့အကျင့်ဒီလာဖြင့်ပြီးပြည့်စုံတဲ့အကြောင်း อัลลอฮุชิเมกูโรไรนตัตติถูดาเปียนเนอัลลอฮุชิเมกะอีเกโรเมจารอมูเรอีอายะตอเทมาซูเราตุลกอลามีซูเราะ96อายะตอ6วะอินนะกะลาอะคูลูกินอัซซิมมุชชัยกะอะตินดีอะตินมุฮัมมัดศ็อลลัลลอฮุอะลัยฮิวะซัลลัม အလ္လာဟူရှီးမဲဂမ်မိန်နုံမူရဲမုတ်ချအတင်ဒီအိုတမန်တော်မုဟမ္မဒ်ရေဆောလလောဟူအလัยဟီဝဆလမ်မုတ်ချအတင်ဒီထူးမြတ်လာတဲ့မွန်မြတ်လာတဲ့အကျင့်ဇာရီတာနိုင်တည်ရှိနေတယ်အကျင့်ဇာရီတာရှိတော့ပုံကူဖြစ်တယ်ဆူဘဟန်အလ္လာဟ်တမန်တော်မြတ်ကြီးဆောလလောဟူအလัยဟီဝဆလမ်ကိုဖြန့်စင်းရှင်စัจဂျဝလာအားလုံးအရာခတ်တဲ့အားလုံးကိုဖြန့်စင်းမှုရတဲ့အရှင်ကဤကဲ့သို့တတ်တွေထူတော်မူပေးထားတယ် now က ah ျွန်တော်တို့ suratul arafi now aya do 2 sura number 7 aya do 199ကျွန်တော်တို့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့လူသားများနဲ့ဆက်ဆံမှုပြောဆိုဆက်ဆံနေထိုင်ခြင်းဟာဘယ်လိုရှင်းတုံးခဲ့သလဲဆူဘဟန်အလ္လာ ह ကျွန်တော်တို့အတူယူကြကျွန်တော်တို့ရယ်ဆံပြနာမှုလားအလ္လာဟ်အရှင်မြတ်ကတည့်တည့်ထူထားပြန်နေ خذ العفو وامر بالعرف واعرض عن الجاهلين هو تمام တော်ဆလ္လာလာဟူအလိုင်ဟီဝဆလမ်တမန်တော်မြတ်ဆလ္လာလာဟူအလိုင်ဟီဝဆလမ်အာအလ္လာဟူရှိမယာကကိုတော်တိုင်းသင်ပြီးတယ်သင်ကြားပြီးတော်မူတယ်ခိုဇီလအဖဝအတင်ဒီခွင့်လွှတ်ခြင်းတရားကိုအမြဲလက်ခံထားပါဝအမရူဘီလအူရဖီ အမေရစီကောင်းမှုကုသိုလ်ပြုလုပ်ဖို့အတွက်တတိပေးပါအမိန်ပေးပါတိုက်တွန်းပါနိုးစောပါဝါအာရွတ်အနိလ်ဂျာဟီလင်အတိပညာမဲ့တော့ဂျာဟီလမြားကိုကျော်ခိုင်းပါသူတို့နဲ့ပြိုင်ပြီးတော့ဇကာမပြောစုံနဲ့ဆူလူတာကဂျာဟီလများက စေဆုံးမှုပြုလာမယ်ရိုင်းဆိုင်တဲ့ဇကာတွေပြုလာမယ်ဆိုလို့ရှိရင်သူ့ကိုကြိုခိုင်းပါမျက်နှာလွဲပါလို့เนาะမျက်နှာလွဲပါဆိုပြီးတော့အလ္လာဟ်ဟုရှိမယ့်ကိုလိုတိုင်းဒီအာရ်တော်မှာတမန်တော်မြတ်ဆလလာလာဟူအလัยဟီဝဆလ္လာမအဤကဲ့သို့တင်ကြားပေးတော်မူလေတမန်တော်မြတ်ဆလလာလာဟူအလัยဟီဝဆလ္လာမကပြောတော့မငိညာတဲ့ဇကာမပြောဆိုဘူး သူကိုမယုံမဒီမခန့်လီစာပြောလာပြီဆိုလို့ရှိရင်တမန်တော်မြတ်ဆော်လလောဟူအလัยဟီဝဆလမ်ကအဲဒီလို ཡ ိုင်းဆိုင်ဆိုော်ညံ့ညမ်းဆိုော်ပြောလာတယ်လို့ပဲတော့မှအဲဒီလို ཡ ိုင်းဆိုင်ဆိုဖြင့်ပြန်လေတုံပြန်ခြင်းမရှိပဲရှောင်ထွက်သွားတယ်ဒီအာရ်အာရ်တော်မအလ္လာဟ်ရှင်မမိန့်ကြတော်မူဒါဒီတိုင်းဝအာရီဒ်အန်နီလ်ဂျာဟီလင်အတင်ဒီဂျာဟီလ်အသိပညာမဲ့တော်သူများကိုကြောခိုင်းလိုက်ပါ ဘာမ ah ja ှပြန ja ်မပြ ja ောနေပါဘောနော်။အောဘ်ဝါကုရှ်မဲကိုတော်တိုင်တမန်တော်မြတ်ဆောလလောဟူအလัยဟီဝါဆလမ်အီဂဲတို့မိန့်ကြတော်မူပြီးတော့ကြင့်သီလာကောင်တင် जा ပြီးတော်မူတာရယ်။အိုးတမန်တော်အသင်ဒီခွင့်လွှတ်ခြင်းတရားကိုအမင်လက်ခံပါ။ကောင်းမှုကုသိုလ်ပြုလို့မှုကိုအသင်အမဲသည်စည်တိုက်တွန်းတော်သောပါအမင်ပေးပါဝါအာရီဒ်အန်နီလ်ဂျာဟီလင်။အလ်ဂျာဟီလင်လို့ခေါ်တော့ အတိပညာခေါင်းပါတော့အတိပညာမရှိတော့အတိပညာမဲ့တော့သူများကိုလိူလူရှုပါတည်းကြောခိုင်းပါပြန်ပြီးတော့ရိုင်းစိုင်းစွာမပြောနဲ့ပေါ့နော်ဆူဘဟန်အလ္လာ ह ဒါဆိုလို့ရှိရင်ကျွန်တော်အတူယူတင်တော့အလ္လာဟူရှင်မြတ်ကိုလိုတိုင်းတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလ္လာမအာတင် जा ပေးထားတဲ့မှုံမြင့်လာတဲ့ကျင့်စာရိတ္တဖြစ်ပါတယ်။နောက်ပြီးကျွန်တော်တို့ဆက်လက်ပြီးတော့ကြည့်ကြရအောင် now surah ta boun ma subhanallah suratu ali imran sura number 3 aya do 199 ma allah hu shimek ga rammanumma sallallahu alayhi wa sallam a ikedu tinja pida do mu bian le allah hu shimek ga mai no mu de rabbina wa rahmatin min um allah min all talahum ولو كنت فظا غليظ القلب لانفضوا من حولك وتمنى محمد صلى الله عليه وسلم دي اتين دي الله شمك عمين ومراء محمد صلى الله عليه وسلم اتين دي الله شمك عتشم بيت هذا الله شمك يونا رو جاونا لين اتين ها تو صحابة مياه ونو صلى الله عليه وسلم اننا ماشي شكرا صحابة مياه ودين မှုညံ့စွာဆက်ဆံနေခြင်းဖြစ်တယ်အကေရီအတင်ဟာချမ်းတန်စကားပြောချမ်းတန်မယ်နှလုံးသားခတ်ထန်မယ်ဆိုလို့ရှိရင်လန်ဖောဒူမင်ဟောလစ်တို့ကအတင်ထားနေပြီးတော့ထွက်ခေါ်တွားကြလိမ့်မယ်အတင်ကိုဘုရားဟာစက္ကနာထောင်ချင်းအမြင့်လာခိုင်ချင်းပြူမှာမဟုတ်ဘူး အဲ ab, lass, em, ness, du, du ့တော ab, ့ကျင်လာဆ er ိ gu, ုတာန ah ုညံ့စားဆက်ဆန်ချင်းဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်မိလမ်းစဉ်ဖြစ်တဲ့ဆက်လိုက်ပြီးတော့အလ္လာဟူရှင်မြတ်ကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အတင်းကြပြီးလို့မူတယ်ဖအန်ဖူအန်ဟွန်အတင်းဒီသူတို့သူတို့ ਈ အမန်အမန်နဲ့ပတ်သက်ပြီးတော့ခွင့်လွတ်ပါတဲ့ဝတ်စလူဖီရလဟွန်အလ္လာဟူရှင်မြတ်ကတနောဘမသူတို့ကိုခွင့်လွတ်ချမ်းသာမှုပေးဖို့ရလို့အတင်းတောင်းခံပေးပါ ဝါရှ ult, ာဝီရူဟ so ွန်ဖီလအမုအချ ido, ိ ah, oro, ု့ကိစ္စရရဲ့နယ်ပတ်သက်ပြီးတော့အတင်ဒီဆဝါဟဘအတင်ရဲ့အစ်ဟာဘဆာဟာဘားများနဲ့တိုင်ပင်ပါတိုင်ပင်ပါအကြဉာညာယူပါအကြဉာညာတိုင်ပင်ပါပေါ့နော်ဖာယဇန်အဇမ်တာဖာတဝက်ကလအလလဟ်အဲ့ဒါလိုတိုင်ပင်ပြီးတော့မူရှာဝါရလို့ပြောတော့တိုင်ပင်ပြီးတော့တန်ဋိဌန်ချပြီးဆိုလို့ရှိရင်အလ္လာဟ်အရှင်မြတ်ထံတော်ဘုရားမှာတဝက်ကလ်အာဂူအာထားပြီးတော့ ခွင့်လုပါတော့တဲ့နော်ဒါဆိုလို့ရှိရင်အလ္လာဟ်ရှမဲကတင် जा ပြီးတော့ထားတဲ့အငြီချင်းတွေဖြစ်ပါတယ်ခွင့်လုပါမတင်ရဲတော့ပြမတဲ့ဇီမျိုးတချင်မိတ်ဆွေများနဲ့ပတ်သက်ပြီးတူရူဘောလောရှမဲခွင့်လုပေးဖို့ရတဲ့ဒူအာတောင်းမိပါမွတ်စလင်များပေါ့နော်အဲ့တော့ချို့ကိစ္စများနဲ့ပတ်သက်လာလို့ရှိရင်တူရူဘောမိုရှာဝါရောတိုင်မြင်ပါတိုင်မြင်ပြီးလို့ရှိရင်အလ္လာဟ်ရှမဲကဘောအာကူအားထားပြီးတော့ ပြုလုပ်ပါလိ။အင်နောလာဟာယူဟိဗ်ဗุลမူတာဝကီလင်အီကမုရှာအလာဟူရှီမဒီအလာဟူရှီမအာအာကူအာတာရောသူများကိုနှိမ့်တက်တော်မူလေ။ဆူဘဟန်အလာဟ်အလာဟူရှီမေကိုရောရင်တမန်တော်မြတ်ကြီးဆောလလာလာဟူအလัยဟီဝဆလမ်မာအာအီကဲလို့မုံမြက်လာတော့သူမြက်လာတော့အကျင့်တရားမျိုးကိုသင်ကြားပေးတော်မူတာလေ။တမန်တော်မြတ်ဆောလလာလာဟူအလัยဟီဝဆလမ်အာသင်ကြားပေးထားတဲ့ ရှင်သာရိတ္တဒီလည်းကျွန်တော်တို့ကိုအလ္လာဟ်အရှင်မြတ်ကမိန့်တော်မူနေခြင်းဖြစ်ပါတယ်။အဲတော့ကျွန်တော်တို့ပြန်လွတ်နိုင်အောင်ကြိုးစားပါမွ슬ီမ်ဦးအမီများရဲ့ Istighfar အလ္လာဟ်အရှင်မြတ်ကပြန်လွတ်ဖို့ရတဲ့တူအာတောင်းခံပေးပါတခါတည်းမှာမွ슬ီမ်ဦးအမီများနဲ့တိုင်ပင်ပါတိုင်နိုင်မိမိကိစ္စတစ်ခုကိုဆောင်ရွက်ပါပြီလို့ရှင်အလ္လာဟ်အရှင်မြတ်ထံတော်ပါမှာမ aku atha pi lo junaru kaisa ko song yame solution inshallah taala junaru ye kaisa wa wa ga ikam cha au mi ma phit parin a lo junaru di taman lo ne sallallahu alaihi wasallam a allah hu shine ga phan zin kan mya a loe twet a jin na shin ti ya apine se lu le so de chaung allah hu shine ga quran jano me te ma suratul anbiya sura namba 20 ne 1 အရာတော်တရားနဲ့ခွန်းမှာအီကေရူအတီပြုဂတိပြတော်မူတာလေဆူဘဟန်နောလ္လာ ह အလ္လာဟူရှိမက်ကမိန်တော်မူတယ်ဝါမန်အောဝဆနနကာအိလလာရာ흐မတန်နီလအာလမီန်ဘိုးတမန်တော်နာရှင်မက်ဒီအသင်ကို့အဖန်စင်ခံအားလုံးအတွက်ဂိယုနာဘောဖြစ်တာလိင်နာရှင်မက်ကအသင်ကို စီလွတ်တော်မူခဲ့တယ်ဆူဘဟန်အလ္လာဟ်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ဒီလူသားများအတွက်ဒါမကဂျင်သတိဆန်များအလုံးအတွက်ရဟ်မတုန်ဂျင်နာချင်းတရားဖြစ်တယ်အလ္လာဟ်ရှင်မြတ်ကဂျင်နာချင်းတရားဖြင့်လူသားများအတွက်ဂျင်များအတွက်သတိဆန်များအတွက်အလ္လာဟ်ရှင်မြတ်ကစေလွတ်လိုက်ခြင်းဖြစ်တယ်ဝမ်မါအော်ဆလနာကအိလလာရဟ်မတန်လီလအာလမီ နေ sur ah, sur ah ာက်ထပ ah ်စ ah, ုရ ah ah ာစုရာတပုတ်မှာကျ e ွန်တေ ro, ာ ru, ်တို့စုရာနံပါတ်30နဲ့3အာရော်တပိုက်စုရာတူအယ်အဟဇပ်အာယတ်စုရာ30နံပါတ်33အာယတ်တော်45မှာအလ္လာဟူရှင်မြတ်ကဒီကဲလိုဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်အဆေလူချင်းပတ်သက်ပြီးတော့ဤကဲလိုမိန့်ကြားတော်မူထားပြတယ် يا أيها النبي إنا أرسلناك شاهدا ومبشرا ونذيرا أوتمانو محمد صلى الله عليه وسلم إيكا ملوى إيكا موشا ما شميري اتنقو شاهدا اتندي مؤمن مسلم يونجي مياد يونجي دو مياد اتوى تتكاني ရ సూ လအဖြစ်တခါအရင်အတိတ်ရဲ့အရင်ရှိခဲ့တော့ဆေလုတ်ချင်းခံခဲ့ရတော့ရ సూ လ zaman တော်များအလုံးအတွေ့တက်တီခံပေးတဲ့သူအဖြစ်ဝမ်မူဘရှိရွန်ယုံကြည်သူများကိုဂျန္နာသို့ဝင်ရမယ်ဆိုတာကိုကောင်းတดินပြောပြရနဲ့ဝနာဇီရ်အကေယုံကြည်ဘူးလိုက်နာစင်ုံချင်းမရှိဘူးငင်းပယ်မယ်ဆိုလို့ရှိရင်တော့ဖြင့်ပစ်တန်ရှိတယ်ဆိုတာကို हदी पे बूया ด้วยนะซีรอนะရှင်မက်ကအင့်ကိုဆေလို့လိုက်တယ်နော်ဆိုပြီးတော့ဘီအရရတ်တော်မှာအသီလင်အော်ပါဘုရရှင်မက်ကကြည်ညာတော်မူတာပါလေဆူဘဟန်အလ္လာ ह အဲ့တော့ကျွန်တော်တို့ဟာဒီသတော်တပုတ်ကြည်ကြရအောင်တမန်တော်မေဆလ္လာလာဟူအလัยဟိဝါဆလမ်နိပတ်သက်တဲ့အကျင့်ဇာရီတာမုံမြလာတော်အကျင့်ဇာရီတာနဲ့ပတ်သက်တဲ့ဟာဒီသတော်တပုတ် Um hadith rothem a manumme sallallahu alayhi wasallam ne patat de a jin sarita ne patat de hadith tor de boga chano lo bu hodi chan no mya te ma hadith tor number 3599 ma abdullah bin amr radhiyallahu ta'ala anhuma sahabi ga ba pyo pya de le so lo shin lam yakuni nabiyyu sallallahu alayhi wasallama fahishan wala mutafahishan وكان يقول ان من خياركم احسنكم اخلاقا ليه ပဲကအဗ္ဒူလောဘင်အာမလ်ဆိ ي ي ုတဲ့ဆောဟာဘီကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်နဲ့အနီးကနေခဲ့တဲ့ပုံကိုသွားပြီးများတဲ့အတားဖြစ်တယ်သူဘာပြောပြတယ်လဲတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝါဆလမ်နည်းတဲ့ဘယ်တော့မှရိုင်းပြတော့ဇကာမကောင်းတော့ဇကာလောက်ရပြောဆိုခြင်းလောက်ခြင်းမရှိဘူး wala mutafahishan တပားသူကသူကိုမကေ <flats> ာင် <gosto> းမ <Han> က <vaccine> <Menschen> ောင <itic> ် <got> းတဲ့ဇကာပြ ོས་ မိတယ် riline သူကအဲ့လိုမကောင်းတဲ့ဇကာနဲ့ညိုင်းတဲ့ဇကာနဲ့ပြန်တော့ပြန်ချင်းလည်းမရှိခဲ့ဘူးဇကာနဲ့လေညိုင်းဆိုင်ဆိုတော့ပြောဆိုချင်းမရှိသလိုအမှုယာနဲ့လေညိုင်းပြဆိုတော့ဆက်ဆန်းချင်းဆိုတော့လုံးဝမလုပ်ခဲ့ပါဘူး တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်မိန့်တော်မူလေးရှိတယ်အင်နမင်ခီယာရီကွမ်အ ഹ് ဆနအ ഹ് ဆနကွမ်အခလာကအတင်တို့ထဲကနေပြီးတော့အမွန်မြတ်ဆုံးအကောင်းဆုံးလူသားဒီတဲ့အ ഹ് ဆနကွမ်အခလာပိုအကျဉ်းဇာရီတာအမွန်မြတ်ဆုံးလူကြီးအတင်တို့ထဲကနေပြီးတော့အကောင်းဆုံးအမွန်မြတ်ဆုံးသောလူပဲအကျဉ်းဇာရီတာအဲတော့နောက်ဟာဒီသတ်တပုတ်မှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်က မိန်တော်မူတယ်ခရမာနီမှာကျွန်တော်တို့ရဲ့ကောင်းမှုနဲ့မကောင်းမှုကုတူနဲ့အကုတူကိုချိန်တဲ့ချိန်ခွင်မှာကျွန်တော်တို့ရဲ့ကောင်းမှုကုတူကိုလေးလံစေတဲ့အရာဒီဟုစနုလခူလကအကျင့်စာရိတ္တမှန်ဖြစ်တယ်ဆူဘဟန်လလ္လာအကျင့်စာရိတ္တကောင်းမှုနဲ့အကျင့်စာရိတ္တမှန်မြတဲ့အကျင့်စာရိတ္တအဲတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ဒီအဖန်စင်ခင်များအားလုံးအတွက် transition Allahu Subhanahu wa ta'ala ka mahaguna ro phi cinna cinteya phi se lulet chin phit bare. Now jnro Bukhari jano me te ma hadith no number 6301 ma Anas ibn Malik radhiyallahu ta'ala anhu ga sim bian byo pya le. Anas ibn Malik so da ga so de sahabi ga tamanna me sallallahu alaihi wasallam di maka ရှ S <S <ess> ိမြူရောနိုင်နေပြီးတော့မတ်ဒီနာရှိမြူရောလိုအလ်ဟိဂျ်ရောပျောင်းွှေလာတဲ့အချိန်ကစပြီးတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ဝဖာကွယ်လွန်သွားတဲ့အချိန်တည်တိုင်အောင်ပြုစုခဲ့တယ်ဆိုပါပြီကိုနှစ်ကြောကြောပြုစုခဲ့တာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်တို့အဲ့တော့သူဘာပြောပြတယ်လဲအန်နက်စ် इब्नू မာလစ်ကဝသည်အလ္လာဟူအန်ဟူဆိုတဲ့ဆဝါဟီကဘာပြောပြတယ်လဲဆိုလို့ရှင်လမ်မြတ်ကိုနည်းနဗီယုဆလ္လာလာဟူအလัยဟီဝါဆလမ်ဆတ်ဘ်ဘာဘန်ဝလဖဟာရှန် ولا لعانا كان يقول لأحدهنا لأحدنا عند المعتبة ما له ترب جبينه تمام صلى الله عليه وسلم أغا سيسود دادو محوك بيهو ما سيسو بيه ولا فحاشا يعين زين الزغال بيهو مولا بيهو ما مبروزو ولا لعانا تشاروه جين زيره نو تشاروه ကျင့်စေတဲ့ဇကာနဲ့ဘယ်တော့မှပြောဆိုခြင်းမရှိခဲ့ဘူးဆူဘဟန်အလ္လာ ह အဲ့တော့တခါတည်းမှသူကစွာဘာမြတ်ကိုဆုံးမချင်တယ်ဆိုလို့ရှိရင်တော့ဘာပြောလို့ရှိတယ်လဲတာရီဘ်ဂျာဘီနူဟူတာရီဘ်ဂျာဘီနူဟူဆိုရကားအတင်းရဲ့နော်ဆဂျီဒါမြတ်များချနိုင်ပါစေဆိုတော့အလုပ်ပေးတယ်အဲ့တော့စိတ်ဆိုးတာတော့မှဒုအာလုပ်ပေးတယ်ဆူဘဟန်အလ္လာ ह နောက်ကျွန်တော်အဘူဟိုရိုက်တော့ဆိုတဲ့ဆော်ဟာဘီကပြောပြတယ် muslim jano mehtam ma hadith no number 1596 ma abu hurayra so de sahabi ga jopya de pakistan ne patta di jopya de le so lo shin di medina man nation nei sin ga ga munafiq bi ga ta daukha pe de munafiq de yo di ma yong ji de achu um, mishi de ga daukha pe de de kha ma a taw tuch um, sa so ban nya ga tamanna sallallahu alaihi wasallam go taung su ja de

နာကုရမေဆလလာလာဟုအလัยဟီဝဆလမ်ကလူသားများကိုချိန်ဆဖို့ရအတွက်စေလူချင်းခိုင်းတာမဟုတ်ဘူးဝအိန္နာမါဘူရစ်တူရာ흐မတန်နာကုရမေဆလလာလာဟုအလัยဟီဝဆလမ်စေလူချင်းခိုင်းတာဒီရာ흐မတန်ချင်နာချင်းအဖြစ်နဲ့ချင်နာချင်းတရားအဖြစ်နဲ့စေလူချင်းခိုင်းတာဟိုတွေကြောင်းဒီနေ့ကျွန်တော်တို့တမန်တော်မြတ်ကြီးဆလလာလာဟုအလัยဟီဝဆလမ်၏ချင်နာချင်းတရားနဲ့ကျွန်တော်ပတ်သက်ပြီးတော့ကြည့်ကြရအောင် မဟာနိုမေဆောလလာဟူအလัยဟီဝဆလမ်အီဂျင်နာရှင်တရားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တူတူကကြည့်ကြရအောင်သူတမန်နိုမေဆောလလာဟူအလัยဟီဝဆလမ်အီဂျင်နာရှင်တရားကျွန်တော်တို့ဒီတမန်နိုမေဆောလလာဟူအလัยဟီဝဆလမ်အီကိုဂျင်တရားကိုအတူယူကလိုက်နာဂျင်တုံကြပါသည်နောက်ခုနကျွန်တော်တို့၄လတော်ဒီအချိန်ဆူရတ်တူလ်အဟ်ဇာဘ် အာယတ်197မှစုရောနံပါတ်33အာယတ်97မှအလ္လာဟ်ရှမေကိုလိုတိုင်းကျွန်တော်တို့ကိုဂတိပေးတော်မူထားတယ်တက်တွေထူတော်မူထားတယ်ဒီတမန်တော်မေဆောလလောဟူအလัยဟီဝဆလမ်ဒီကျွန်တော်တို့ရယ်စံပြနမူနာကောင်းဖြစ်တယ်ဆိုပြီးတော့အဲ့တော့တမန်တော်မေဆောလလောဟူအလัยဟီဝဆလမ်ဉာဏ်ရှင်တရားနဲ့ပတ်သက်ပြီးကျွန်တော်တို့အချို့ဥပမာတွေကြီးကြာရအောင်မွတ်စလင်ဂျန်တို့မြေထဲမှာဟာဒီသ်နံပါတ်1696မှာ ဒီကေရုပ်ဟာဒီသ်တော့တဘောလားရှိတယ်တချိနှခါမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဆာဟာဘီတပါးဒီသူရဲ့အခိုင်းအစီသူရဲ့အခိုင်းအစီကိုရိုက်နေတာတွေ့တာနော်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဆာဟာဘီတစ်ပါးကသူရဲ့အခိုင်းအစီကိုရိုက်နေနေတာတွေ့တဲ့အခါမှာအဲ့ဒီဆာဟာဘီကိုဘယ်လိုဆုံးမတယ်လဲ သမနုမေမိတ်နုံမူတဲ့အီအလမ်အန်နောလာဟအကဒရမင်ကာအလာဟာဇာလူလမ်ဟေးဟီလူနာဆာဟာဘီကိုသမနုမေဆုံးမစကားဆိုတယ်တင်ပေးတယ်ဘလို့တင်မေးတယ်လဲအတင်မှတ်ထာတော့တဲ့အတင်ကအတင်ရဲ့ဒီအစီကံကိုရိုက်တယ်အတင်စွမ်းလို့ရိုက်ရိုက်နိုင်လို့ရိုက်တာနော်အေးအတင်တဲ့အလ္လာဟ်ကိုရှင်းမဲ့ကအတင်ဒီ အစីကံကိုရိုက်တာတဲ့အလ္လာဟ်ရှင်မြတ်ကအတင်းနဲ့ပို့ပြီးတော့စွန့်တော်မူတယ်နော်ဆိုပြီးတော့ဆုံးမတော်မူတယ်ဆိုလိုဆိုလိုတာကတတိထားမရိုက်ရဘူးအစីကံနေမရိုက်ရဘူးဒါဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အီးဂျင်နာရှင်တရားရဲ့ဥပမာတစ်ခုပေါ့နော်အဲတော့ဒီဆဝါဟီတပားကသူ့ရဲ့အစីကံကိုရိုက်နေတာတွေ့တော့အစីကံကိုရိုက်နေတာတွေ့တော့တမန်တော်မြတ်ကဘယ်လို तरी ပြေးခဲ့တယ်လဲအတိအမှတ်သာ အတင်ကဒီအစည် ai, ay, Allah, းကံကိုရိုက်နိုင်တယ်မဟုတ်ဘူးလားအလ္လာဟ်ရှင်မြတ်ကအတင်ထဲပူပြီးတော့စွန်းဆောင်နိုင်တော်မူတယ်เนาะဆိုပြီးတော့တဒီပေလုံးစုံနိုင်တယ်မရိုက်ရဘူးเนาะနောက်တခါနောက်ဥပမာတခုတမန်နောမေဆလ္လာလာဟူအလัยဟီဝဆလမ်အစ်ချင်နာရှင်တရားနဲ့ပတ်သက်တဲ့နောက်ဥပမာတခုကကျွန်တော်တို့အီမာမ်အာ흐မဒ်ရဲ့မုစနက်ကျမ်းထဲမှာပေါ့เนาะဟာဒီတော် နဘာတ2860နဲ့ခွန်မှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဆွာလာဝုပြုတဲ့အခါမှာအီမာမ်လုပ်ပြီးဆွာလာဝုပြုတဲ့အခါမှာအနောက်မှာကလေးလေးငူတန်ကြားပြီးဆိုလို့ရှိရင်ကုရောမြတ်ကအဲ့ဒီဆွာလာကိုတူတူတုတ်တုတ်ပြီးဖတ်လိုက်တယ်နော်ကလေးငူတန်ကြားပြီးဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ဒီဘာလုပ်တယ်တူတူတုတ်တုတ်ကိုဆွာလာဝုပြူလိုက်တယ်ဘာဖြစ်လို့လဲဟလာ အဲ့ဒီမိခင်ကလိုက်ဖက်နေတဲ့မိခင်ကစိတ်ထဲမှာကလေးလေးငိုတိုင်းငိုတယ်ပေါ့နော်ကလေးလေးငိုတယ်ကိုဒီမိခင်ကကလေးလေးကနို့စာကောင်းစာနေမယ်အခုခုဖြစ်ကောင်းဖြစ်နေမယ်ပေါ့မိခင်ကဆွာလာထဲမှာခူရှုစိတ်ပါဝင်စားမှုနေမှာဆိုလို့နောက်ကလေးလေးငိုတာကမိခင်ကိုရှားနေတယ်ဆိုတော့ကိုရောမြတ်ဆလ္လာဟူအလัยဟီဝါဆလမ်၄အဲ့ဒါလို့ကလေးငယ်အနောက်မှအနောက်တန်းမှကလေးငယ်ငိုတမ်းချားပြီးဆိုလို့ရှိရင်တမန်လုမေကအဲ့ဒီကလေးငယ်နဲ့ သူရဲ့မိခင်ကိုကျင်နာတော့အဖြစ်ဆွာလာတော့မှဝှပြုတာတော့မှတူတူတုတ်တုတ်နဲ့မြင်မြန်ဝှပြုတာမဟုတ်ဘူးနော်တူတူတုတ်တုတ်ဝှပြုတယ်ဆူဘဟန်အလ္လာ ह အဲ့တော့ဒီဟာဒီတော်ကိုကြည်ချင်းရပြီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကြီးငင်များကိုရိုက်내ခြင်းကိုတားမြင်ခဲ့တယ်ကြီးငင်များကိုကျင်နာပုံမူခဲ့တယ်နော်အမျိုးသမီးများကိုကျင်နာတော်မူခဲ့တယ်ဆူဘဟန်အလ္လာ ह အလ္လာဟူရှင်မြတ်မြင့်ကြတော်မူတာရည်ရည်နဲ့ ဝါမါအာရဆလနာကအိလာရာဟမတန်လီအာလမီမာအလ္လာဟ်ရှမေဒီအသိတမန်နိုမေဆလလာဟူအလัยဟီဝဆလမ်အသိမုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ဘူအဖန်စိကာအာလုံးအတွက်ရာဟမတန်ရာဟမချင်နာချင်ကိူနာတို့အဖြစ်စေလုလိုက်တယ်ဆူဘဟန်အလ္လာဟ်တမန်နိုမေကြီးမုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်နီးကျွန်တော်တို့လည်းချင်နာခြင်းတရားတမန်တော်ကြီးဖြစ်တယ်အဲတော့ ဒါဆုလို့ရှိရင်ကျွန်တော်တို့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဇင်နာချင်းတရားနာပတ်တဲ့ဥပမာတစ်ခုပေါ့နော်အဲ့တော့ဒီခုနဟာဒီသ်တော့မြန်မာလိုကျွန်တော်တို့အသေးယ်ကြည့်မယ်ဆိုလို့ရှိရင်အကယ်၍တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်လीအီမမ်ရှေ့ဆောင်ပြီးတော့ဆွာလာဝုပြုနေတဲ့အခါမှာကလိငယ်အီမိုဒန်ကိုကြားမယ်ဆိုလို့ရှိရင်ကိုရောမြတ်ဆလ္လာလာဟူအလัยဟီဝဆလမ်လीကလိငယ် ਨੇ သူ့ရဲ့ မိခင်တို့ကိုဂျင်နာတဲ့အနေနဲ့သာလာဝူပြုခြင်းကိုအချင်ကြစွာဝူပြုခြင်းမပြုပဲအချင်တိုးတောင်းစွာဖူပြုတော်မူလေးရှိခဲ့တယ်ဆိုတာဟန်နော်။ကုရမေဆလ္လာလာဟူအလัยဟီဝါဆလမ်ဒီကျွန်တော်တို့အာလုံအတွေ့ရဟမန်ဂျင်နာရှင်တရားတမန်တော်ကြီးဖြစ်တဲ့ဆလ္လာလာဟူအလัยဟီဝါဆလမ်ကုရမေဆလ္လာလာဟူအလัยဟီဝါဆလမ်အိနောဟာဒီသ်တော်တပေါ်မှာအိကယ်တော်မင်ကြရုံးထားတယ်။အောလာ Rasulullah sallallahu alaihi wasallam. Temanume sallallahu alaihi wasallam ka pinjaro Ar rahimuna Arrahimuna yarhamuhumur rahman. Arrahimuna Cina cinta ya shi do dunya ku yarhamuhumur rahman. Maha na ro Cina shin phi do Allahu shin me di turu ko cinna ro အော်ကိုဟာချားတော်သူများကလေးငယ်များအမျိုးသမီးများကိုကျင်နာတယ်တရိတ်ဆန်များကိုကျင်နာတယ်ဆိုလို့ရှိရင်အလ္လာဟ်အူရှင်မြတ်ကကျွန်တော်တို့ကိုကျင်နာတော်မူလေအော်ရာဟီမူနာယာရဟ်မူဟူမ ुर रहमान နောက်ဖာဒီတော်တော်ပုံမှန်တမန်တော်မြတ်ဆော်လောလဟူအလัยဟိဝဆလမ်မိန့်တော်မူတယ်မလမ်ယာရဟမ်လာယုရဟမ်မိဒူရီ จินตนาရှင်းတရားမရှိဘူးဆိုလို့ရှိရင်จินตนาရှင်းခายามาမဟုတ်ဘူးဆိုတော့ဒါကလူသားတွေตฤษษานีกลิ่นเหงื่อတွေကိုမจินตนาဘူးဆိုလို့ရှိရင်ไอ้ဒီလူโบอัลเลาะห์ผู้ရှင်แม่ก็เลยจินตนาลงมาไม่พบอุตติတော့อัลเลาะห์ผู้ရှင်แม่ก็ไม่หนอมูเลยเอาละကျွန်တော်เสร็จแล้วจี้จ่ายอย่างแล้วก็กลิ่นเหงื่อเนี่ยด้วยละเลจินกันเล็กๆตัวพวกเนาะ As-Siddiq ဆိုတာကယူးဒာချင်းအမန်တော်မြတ်ဆလောလာဟူအလัยဟီဝဆလမ်၏ယူးဒာဖြောင်းမဲ့တဲ့တမန်တော်တစ်ပါးဖြစ်ကြတယ်နော်ဒါတော့ကလေးငယ်များအတွက်လေ့ကျင့်ခန်းပေါ့ယူး As-Siddiq ဆိုတဲ့အာရဗီအလ if လမ်ဆဒ်ကောအယောင်ချဲပေးပါတယ်နော်ဒါကလေးငယ်များအတွက်လေ့ကျင့်ခန်းလေးပေါ့နော်စာအုပ်ရှိတဲ့ကလေးငယ်များအတွက် As-Siddiq အလ if ကိုယောင်ချဲမယ်လမ်ကိုယောင်ချဲမယ် ဆော့တူအယောင်လေးခြေပေးပါဒါလို့အယောင်လေးခြေပေးပါပေါ့ပိုအယောင်လေးခြေပေးပါဒါကလင်ငင်များเนาะစာဝကစီးတဲ့ကလင်ငင်များတို့လေ့ကျင့်ခန်းနောက်လေ့ကျင့်ခန်းနံပါတ်2ကမန်တော့လောက်ရဲ့ကိုရွေးခြေပေးပါအဲ့တော့ကျွန်တော်တို့အဲ့အတွက်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကစံပြနမူနာကောင်းဖြစ်တယ်ဆိုတော့ကျွန်တော်ရဲ့ဘဝက လက်တွေ့ဘဝနေထိုင်မှုမှာကျွန်တော်တို द द ့ဘလို့ကျင့်သုံးကြမလဲเนาะဒါကလေးတွေကိုကျွန်တော်တို့ကသင်ပေးတဲ့ယူဒေတာမှုတကူတမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝါဆလမ်အီးအာကျင့်တရားကိုကျွန်တော်တို့အတူယူပြီးတော့စံပြနမူနာဖြစ်နေကျွန်တော်တို့ဘဝထူထောင်တဲ့အနေနဲ့ကျွန်တော်တို့ပြီးကျင့်ခန်းလေးလုပ်ပြီးတော့ပေါ့ကလေးတွေကိုเนาะအဲ့တော့ဒီကျွန်တော်ပုံမှန်မြင်နေရတဲ့ကလေးတွေအောက်က၏အတင်ဒီလမ်းပေါ်မှာကြာနေတဲ့ပတ်စံအစ်တစ်ခု တွေးလို့ရှိရင်တဲ့တွေးမိလည်းအတင်ဒီမီကဲလို့ပြုလို့မနည်းတဲ့တင်လို့လောက်မလဲနံပါတ်၁ကဆီအီလက်ထဲလို့အပ်ပါမီတဲ့အဲ့တော့မန္တလားမားဒလားပေါ့နော်ကလေးတွေကိုကျွန်တော်သင်ပေးတာပေါ့လေဆီအာနေရာမှာမိပေါ့အမဲတို့မောရဲရဲစကန့်ကိုတွားပြီးတော့အမဲစတဲ့ဖြင့်ပေါ့နော် U အဲ့တော့နံပါတ်၁ကဆီအာလက်ထဲအမဲမန္တလားမားဒလား နံပါတ်2ကအဲ့ဒီပက်ဆိုင်ကိုကောက်ပြီးတော့ပန်းရှင်ကိုလိုက်ရှာမယ်မန္တလာမဆရာကျွန်တော်ကလေးကိုတင်ပေးမယ်ပေါ့နော်။နံပါတ်3ကဘုဒ္ဓဘုမာမပြောဘယ်နဲ့အဲ့ဒီပက်ဆိုင်ကိုယူပြီးတော့ကျွန်တော်တို့ခေကတဲ့ထည့်လိုက်မယ်အဲ့လိုလုံးရောမှန်ပါသလားပေါ့။နော်အဲ့တော့ကျွန်တော်ကလေးတွေကိုတင်ပေးရတာပေါ့နော်။အဲ့တော့တမန်လမဆလ္လာဝါအလัยဟီဝဆလမ်ဒီကျင်လာခြင်း အဲ့တော့မဟာဂုဏတော်ဖြစ်ပမာဏမေဆလလာဝါဟူအလัยဟီဝါဆလမ်ကိုစီလူခေချင်းဖြစ်တယ်ကျွန်တော်တို့လည်းကျင့်လာချင်းတွေရဖြစ်တယ်ပမာဏမေဆလလာဝါဟူအလัยဟီဝါဆလမ်ဒီအဲ့တော့ကျွန်တော်တို့ကမာနမေဆလလာဝါဟူအလัยဟီဝါဆလမ်အီကျင့်လာချင်းတွေအားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဲ့နောက်ဟာဒီသ်တော်တွေကိုကြည့်ကြရအောင်နောက်ဟာဒီသ်တော်တွေကိုဒီဟာဒီသ်တော့ကတော့ ဘူဟာရီကျမ်းဥမျက်ထဲမှာအဗ္ဒူလောဘင်အမာဒ်ဣဘ်နุลအာစ်ရာဒီအလာဟုအန်ဟူမဆူဒါဆောဟာဘီဂါဒွါဆင့်ပြានတယ်ပြောပြတယ်ဘူဟာရီကျမ်းဥမျက်ထဲမှာဟာဒီသ်နံပါတ်ကတော့225 225အဗ္ဒူလောဘင်အမာဒ်ဣဘ်နุลအာစ်ဆူဒါဆောဟာဘီဒွါပဒူကတုမေးတယ်လေဆိုလို့ရှိရင်အာတော့ဘီယာဆာဆိုတဲ့ هو ورتو ميเด عبد الله بن عمر ابن الاسكو اخبرني عن صفيه اخبرني عن صفه رسول الله صلى الله عليه وسلم في التوراه توراه تمامโน مي الله عليه وسلم موسى عليه السلام آه الله ชื่อเมชื่อ ဘာနဲ့ပတ်သက်ပြီးအလ္လာဟူရှင်မြတ်ကအဲ့ဒီတမန်တော်ရဲ့ချင်းစာရည်တာအဲ့ဒီတမန်တော်ရဲ့ချင်းလက္ခဏာတွေကိုဖိမ့်ကြအောင်လုပ်ထားတယ်။အဲ့တော့အဲ့ဒီရ సూ လ်တမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်နဲ့ပတ်သက်တဲ့ချင်းလက္ခဏာတွေကိုပြချုပ်ပြပါလားလို့ဟလာတီယဆာကအဗ္ဒူလောဘင်အမ်မာရ်ဘင်အာစ်ကိုတောင်းဆိုတဲ့အခါမှာအဗ္ဒူလောဘင်အမ်မာရ်အဗ္ဒူလောဘင်အမ်မာရ်ကရာဒီအလ္လာဟူအန်ဟူမခကဘာပြောတယ်ဆိုလို့ရှင်ကောင်းပြီးအကြေ wallahi innahu la masufun fit tawrat bi ba'd sifatihi fil qur'an qur'an janome yethe ma allah shime um ka phaw pya de chote sifa de sifa tamanome um ye achin lakana ku chin de ya achin dilara de ko allah shime ka le tawro chan ma phaw pya thare de musa ali islam an allah shime ka chin min bee khe do at tawratu tawroh chan ne ma allah shime ka nawt son pwime nabbi tamanome sallallahu alaihi wasallam ne patat bi phaw pya thare de Allah shime um gammei nomune Quran janome hlema ya ayyuhan abiyu inna awsan inna awsanaka shahidan wa mubashiran wa nadhira suratul ahzab ayatul 32 nanga o tamanno nashime um di tin ko shahidan i man tawe yin gidu mya atwet tat de khan daw tamanno phit ati ano, at ero, a yin ma shi khe daw tamanno mya ko မင်္ဂန်ကြောင့်စစ်မှန်ကြောင့်တက်တိခံပီရောတူဖြစ်ဝမ်မူဘရှိရန်အီမန်တဲ့ဝေယုံကြည်တို့များကိုအယ်ဂျန်နာအလ္လာဟ်ရှမေအနေနဲ့တမုရရှိမယ့်ချိနာရှင်ဒီယအယ်ဂျန်နာဝိပုံနန်းတို့ဝင်ရမယ်ဆိုတော့ဆိုပြီးတော့တရင်ကောင်းပေးဖို့ຢာရွဲ့ဆေလုတ်ခဲ့တယ်ပြီးတော့ဝမ်နဇီရောမယုံကြည်ငင်းပဲတဲ့သူများဖို့အရောပြစ်တန်ရှိတယ်နော်ဆိုတော့ကိုတတိပေးနိုးဆိုပို့ຢာရွဲ့ဆေလုတ်ပေးခဲ့တယ်အဲ့ဒါလိုပဲ ဒီတော်တော်ကျမ်းထဲမှာမိမ့်တော့မလို့လေဝဟိရဇန်လိအူမီယင်းဒီမရေတမဖတ်တက်တဲ့ဒီကူရိုက်ကြီးဒီဗောနတမန်တော်မြတ်ဆလ္လာလာဟူအလိုင်ဟိဝဆလမ်စေလို့သင်္ခါရတဲ့အာရဗီမရေတဘူးမဖတ်တတ်ဘူးအများအများဖြစ်အဲ့တော့သူတို့အတွက်ပြစ်ဒဏ်အီမန်တက်ဝီယုံကြီးရှင်းကြောက်ဂျဟန်နမ်ငရဲကြီးရဲ့ပြစ်ဒဏ်နေပြီးတော့ထိမ့်သိမ့်ဖို့ယာတွေစေလို့လိုက်တယ်အန်တာအဘဒီဝရဆူလီ အတော်တမန်တော်မေဆောလလောဟူအလိုင်းဟ်ဝါဆလမ်ရဲ့ချင်းလက္ခဏာဒီဒူဒီအဗ္ဒူလောအလ္လာဟ်ရှမရဲ့ဂျွန်တပါတွဂျွန်တူဖြစ်တဲ့ဝါရာဆူလီအလ္လာဟ်ရှမရဲ့ရာဆူလ်စီတမန်တော်ဖြစ်တဲ့ဆမိုက်တူကအလ်မူတဝက်ကီလ်တမန်တော်မေဆောလလောဟူအလိုင်းဟ်ဝါဆလမ်ဘူအလ်မူတဝက်ကီလ်အလ္လာဟ်ရှမအပူရူအလ္လာဟ်ရှမအပူရူအာကိုအာဒါအာသာဒူဖြစ်ရဲ့လို့ရှမေကခောက်တွင်နေတတော်ကြမ်းနဲ့မှာဖော်ပြထားတာနော်လိုင်ဆာဘီဖဒ်ဒင်ဝလာဂါလီဇ် အဲ့ဒီတမန်တော်ကြီးတဲ့ဘယ်တော့မှချမ်းတတဲ့ဇကာခက်ထန်တဲ့ဇကာမပြောဘူးဝါတာဂလိဇ်သူရဲ့နှလုံးသားတွေလည်းနူးညံ့ပြီးတော့မာကြောတဲ့သူမဟုတ်ဘူးနူးညံ့တဲ့သူဖြစ်ပြီးတော့နှလုံးသားနူးညံ့တဲ့သူဖြစ်ပြီးနှလုံးသားမာကြောတဲ့သူမဟုတ်ဘူးတဲ့ဝလာဆခာဘန်တီအစဝါကဇီရီတွေမှာအတန်ကြဲလောင်သွားပြီးဇကာပြောဆိုတဲ့သူအော်ဟစ်တဲ့သူလည်းမဟုတ်ဘူးတဲ့ အတော်ရေ ka, ာက uh, e, so, ျမ um ်းထဲမှာတမန်တော်မြတ်ဆော်ဘော်ဘောဟောအလီဟိဝဆလမ်မီကျင့်စာရည်တရားကိုဖော်ပြထားတဲ့အခုနောက်ပြီးအမရ်အစ်ဗ်န်အာစကာပြောပြ anin ဒါပြီးတော့ဝလာအယက်ဇာဖူဘစ်ဆိုင်ယတိအစ်ဆိုင်ယအညူဒီယောကတူကိုအာရံမူလာတယ်ရိုင်းစိုင်းတဲ့ဇာကနေပြောလာတယ်ဉျံစင်းတဲ့အပူအပြူမူပြုလုလာတယ်ဆိုလို့ရှိရင်တမန်တော်မြတ်ကဘယ်တော့မှရိုင်းစိုင်းတဲ့ဇာကနေမပြောင်းမတုံပြောင်းဘူး ย้ายซ้ายได้อกุหนูเนี่ยเลยเปียมาต่องเนี่ยมุตะมานนอมเมซัลลัลลอฮุอะลัยฮิวะซัลลัมนี่สวดของช่องถัดตัวได้อัลเลาะห์ชิเมกะวะอัริดดออานีลิญาฮิลีอติปัญญาแม่ดุญญาကိုဥပိခာပြစ်လူရှุပါလေဆိုไม่น่าดုံหมดอีဒါตะมานนอมเมซัลลัลลอฮุอะลัยฮิวะซัลลัมကแท้ထွက်တယ်ဘယ်တော့မှပြန်ပြီးတော့ပြန်ပြီးတော့ย้ายซ้ายတဲ့လူတွေเนี่ยย้ายซ้ายဆိုอ่ะมาเปียวဘူးย้ายซ้ายစာပြုหมูတဲ့ดุญ냐ကိုย้ายซ้ายဆိုอ่ะလဲမပြုหมูဒါကျွန်တော် တင်ယူလေလာရမယ်အချက်ဖြစ်ပါတယ်ကျွန်တော်တင်ယူရမယ်အကျင့်စာရိတ္တမှုံမဲတဲ့အကျင့်စာရိတ္တဖြစ်ပါလေနောအဖူလောဘင်အနာရဘင်အစရဒီအလာဟူတာအာလာအိုမကာဆလပြောပြတယ်ဝလကင်ယာဖူဝယော်ဖ်တမနာမေဆောလလောဟူအလัยဟီဝဆလမ်ကအမေခွင့်လုတော်သူဖြစ်တယ်အမေတည်းစီအချားသူများကိုခွင့်လုတယ်ဝနိုင်ယကဘီဒဟူလောဟူဟတ္တယကီမာဘီဟီမီလာတလ်အောဂျာအာ မာယွနေတဲ့ယုံကြည်မှုတွေမာယွနေတဲ့လမ်းစဉ်တွေကိုတတ်မှတ်ဖြောင်းမှန်ပေးပြီးတော့အသိပညာမန်ကန်တဲ့အစ္စ람တာသနာအသိပညာကိုအပီအစုံအပီအဝရခိုင်တို့အပြည့်ပူချပြီးတော့မှသာရင်အလ္လာဟူရှင်မြတ်ကသူကိုညွတ်တိန်တော်မူတယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ဒီ အခိ S <S <ess> ုင်အမာပီကျွန်တော်တို့ကိုအလ္လာဟ်အရှင်မြတ်ရဲ့တမန်အစ္စလမ်ကိုတင်ကြပီတော်မူခဲ့ပါတယ်ဘီအန်ယပူလူလာအီလာဟါအီလာလ္လာဟ်လူသားများအလုံးလာအီလာဟါအီလာလ္လာဟ်အလ္လာဟ်အရှင်မြတ်တပါဒိတာဒီပါဒါခောက်ဝယ်မှုပြဖို့အလ္လာဟ်အရှင်မြတ်တပါဒိမှာလွှဲ၍မိတိအယာတက်ရှိတက်ရှိတက်မဲ့မိတိအယာမိတိအယာအရှင်မမရှိဘူးဆိုတာကိုပူချပေးမှုရသက်ဖြစ်တယ်အဲ့တော့အလ္လာဟ်အရှင်မြတ်ကဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ပြင် ဝါယဖတာဘ <t> ီဟ um. ာအာယူနန်အူမီယာကန်းနေတဲ့မျက်စိအမှန်တရားကိုမမြင်တဲ့မြင့်လုံးများကိုပွင့်စေတယ်အမှန်တရားကိုမြင်စေတယ်တေတမတော်မြတ်ဆောဘ်လာဟူအလိုင်ဟီဝဆလမ်ဖြစ်အလ္လာဟ်ရှမေဒီကန်းနေတဲ့မျက်စိအမင်ကန်းနေတဲ့ဆိုတာအမှန်တရားကိုမမြင်တဲ့မျက်စိများကိုအမှန်တရားကိုမြင်စေတယ်ဝါအာဇာနန်သုမ်မာအမှန်တရားကိုမကြားနိုင်တဲ့ကြားအာယုံတွေကို နာဝီကိုအမှန်တရားကိုကြားစီတဲ့ကုရ်အန်ချမ်းတော်မြတ်ကိုဖတ်ယူပြီးအမှန်တရားကိုကြားစီတဲ့ဝခူလူဘန်ငွန်ဖာပိတ်နေတဲ့အနေလောင်းသားမကြောပိတ်နေတဲ့ပိတ်ဆို့နေတဲ့အနေလောင်းသားတွေကိုအလ္လာဟ်အရှင်မြတ်ကဒီတမန်တော်မြတ်ဆော်လလောဟူအလัยဟီဝဆလမ်ရှိွန့်ပြီးနေလောင်းသားတွေကိုပွင့်စေတယ်။ဒါဆိုရှင်တမန်တော်မြတ်ဆော်လလောဟူအလัยဟီဝဆလမ်၏တောရကျမ်းထဲမှာအလ္လာဟ်အရှင်မြတ်ကဘယ်ကြတော့မြှထားတယ် အာတမန်နမေဆောလလောလာဟူအလัยဟီဝဆလမ်အကျဉ်းစားရစ်တာဖြစ်ပါလေ။နောက်ပြီးကျွန်တော ल ल ်ဒီနေ့နောက်ဆုံးဟာဒီသတော်တဘုတ်ကြည်ကြရအောင်။ဒီဟာဒီသကအလွန်များမှအရေးကြီးတဲ့အထူးသဖြင့်ကျွန်တော်တို့မိဘလုပ်နေတဲ့လူများတော့မဟုတ်လူကြီးเนาะလူအကူအမဖြစ်တဲ့လူများအတွက်အရေးကြီးတယ်။ကျွန်တော်ကြည်ကြရအောင်တမန်နမေဆောလလောလာဟူအလัยဟီဝဆလမ်ကနီးခင်တရားကိုဘယ်လိုတင်ပြတယ်လဲ။ အဲ့တော့ဒီဟာဒီသ်တော်ကကျွန်တော်တို့အပူတာဝူဂျန်နဲ့မှလာရှိတယ်အပူတာဝူဂျန်နဲ့မှဟာဒီသ်တော်နံပါတ်4990နဲ့တည်မှာနော်အီမာမ်အ హ్ မဒ်ရေကျန်နဲ့မှလည်းဒီဟာဒီသ်တော်ကိုဆင်မြန်းထားတယ်ဟာဒီသ်တော်နံပါတ်1500 1500နဲ့ညင့်မှာအဲ့တော့ဒီဟာဒီသ်တော်ကစမိအန်နဗီယုဆလလာလာဟူအလัยဟီဝဆလ္လာမအွန်မန်တည်းရေတမန်နုမေဆလလာလာဟူအလัยဟီဝဆလ္လာမရာ မိခင်တယောက်ကသူ့ရဲ့သားလေးသားငယ်လေးပေါ့နော်တကူလူလီဘီနီဟလ်စဂိဘအဲဒီမျိုးသမီးတယောက်မိခင်တယောက်အမေတယောက်ကသူ့ရဲ့သားငယ်လေးကိုဗာပြောတယ်လေဆိုလို့ရှိရင်ယအ်အဗ္ဒူလောဟ်တာအာလ်အူတိယာကာတာလေးအလ္လာဟ်ရှမေဂျုံကလေးလားဒီအမေအမေပေးမယ်အမေကျွေးမယ်မှုန့်ပေးမယ်မှုန့်ကျွေးမယ်ပေါ့နော်ကျွန်တော်တို့ကလေးတွေကိုခေါ်လိုလို့ဗောနာတာတာတာလာတွေ့လိုက်ချစ်ချင်းကျွေးမယ်ပေါ့နော် อัลลอฮฺตะบอร์เดียะตะกูบอဲတော့အဲ့တူတမန်တော်မြတ်ဆလ္လာလာဟူအလัยဟิวဆလမ်ကသူမိခင်သူအမိကသူ့ရဲ့သားငယ်လေးကိုယအ်အဗ္ဒူလာတာအာလာလာအူတီယာကမိမီကျွေးမယ်မိမီပေးမယ်နော်အဲ့လိုခေါ်နေတာကိုကြားတဲ့အခါမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟิวဆလမ်ကအဲ့ဒီမိခင်ဘာမ innerHTML ဖာကောလာလာဟာရာစူးလ ullah ဆလ္လာလာဟူအလัยဟิวဆလမ်အဲ့ဒီမိခင်ကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟิวဆလမ်ကန innerHTML ဝါမါရတိအန်တူတိယဟူအတီမကအတီမရဲ့တာလီကိုပါပေးချင်တာလုံးနဲ့တာလီလာလာနာအမ်မောရှိမဲကျုံကလေးလားမိမိကျွေးမယ်ဆိုပါကျွေးပါလေတဲ့တမန်တော်မေကအဲ့ဒီမိခင်ကိုမေးတယ်အဲ့ဒီအာအမေဘောပေါ့နော်ကလေးအမေကိုမေးတယ်ပါကျွေးမအောင်နဲ့အဲ့တော့အဲ့ဒီမိခင်ကဖြေတယ်တမ်မရွန်ကျွန်မတို့ကိုကျွန်မတို့ကိုဆွမလွန်တိလေးကျွေးပါနဲ့เนาะအဲ့တော့ ကျွန်တော်မြင်နေနော်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကပအချာဒလေအမေရယောက်ကသူ့ရတားငယ်လေးတားငယ်ငယ်ငယ်လေးကိုခေါ်တာ။ဒီရအဗ္ဒူလာဝါလ္လောရှ်မေအကျုံကလေးလာလာတာလီဒီမလာ။အိုတေရကမိမိပြိမယ်မိမိကျွေးမယ်မှုံကျွေးမယ်ဗောနော်။အဲ့လိုခေါ်လိုက်တဲ့အခါမှာတမန်တော်မြတ်ကမှုံကျွေးမယ်ဆိုတော့ဘာကျွေးမှာ ron တယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဒုမအိုမေးတယ်။ဒုမကဖြေတယ်တမ်မရွန်တဲ့ကျွန်မတို့ကိုဆွန်မလွန်ဒီကျွေးမှာပါလို့ဖြေတယ် အဲ့လိုဖြေတဲ့အခါမှာကိုလိုမေဆလ္လာလာဟူအလัยဟီဝဆလ္လာမကာခင်ကြော်မှုလေပါမိန်တော်မူလေအမန်အင်နကီလောလမ်တူတီဟီရှိုင်အန်ကုတီဘတ်အလัยဟီကဇီဘတ်န်ဆူဘဟန်အလ္လာဟ်အာအဲ့ဒါဆိုလို့ရှိရင်တော့ကောင်းပြီးအကဲအเต็มမသည်အဲ့လိုခေါ်ပြီးတော့ကလေးလေးကိုခေါ်ပြီးတော့မကြွေးဘူးဆိုလို့ရှိရင်အတင်းအပေါ်မှာ၄ညာမှုတခုမူဒါပြောဆိုမှုတခု ေး matchin ခမ်းအောင်ပါတော့တဲ့ဆူဘဟန်အလ္လာဟ်အဲ့တော့ကျွန်တော်တခါတ ያ မှာကလေးလေးကိုလာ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 ချုပ်ချင်းကျွေးမယ်ရှောက်ခေါ်လို့မရဘူးနာဝူဘီလဘျောပြီးတော့မကျွေးဘူးဆိုလို့ရှိရင်ကိုကလည်းလိမ်ညာတဲ့လူဖြစ်သွားမယ်ကလေးလေးကိုလည်းလိမ်ညာဒီစကားပြောမှုရာတွေတင်ပေးလိုက်တယ်လို့ဖြစ်သွားမယ်ဆူဘဟန်အလ္လာဟ်အဲ့တော့မတိပနာနဲ့တခါတ ያ မှာကျွန်တော်ကအဲကိစ္စအသေးသေးလေးမှာအမအားကျူလို့နေတတ်တဲ့ တဲ့လေလေเดียวကိုမှုန့်ကြွေးမယ်ပြောပြီးတော့ခေါ်ပြီးတော့မှုန့်မကြွေးဘူးဆိုလို့ရှိရင်အဲ့တော့တမန်တော်မြတ်ကအဲ့ဒီမိခင်ကိုဘယ်လိုမိန်တော်မှုခဲ့လဲအာမန်အင်းနကီလောလမ်တူရကီဟိရှိုင်ယန်ကုတီဘအလိဟီကဇီဘတန်အကေအတင်မဒီအတင်မရဲ့တာလီကိုခေါ်ပြီးတော့မကြွေးဘူးဆိုလို့ရှိရင်အတင်မအပေါ်မှာဒါဆိုလို့ရှိရင်လိမ်လေမှု မူတာပြောစို့မူပြစ်တခုပြစ်မူတခုရေးမှတ်ရှင်းခါမှနော်တဲ့နော်တင်မကျွေးမယ်လို့ခေါ်ပြီးတော့ဟဟလာကလေးလာလို့ရှိရင်တကယ်ကျွေးရမှာပေါ့တဲ့အဲ့လိုတမန်တော်မြတ်ဆောလလောဟူအလัยဟီဝဆလမ်ရဲ့ဒီမူမြလာတဲ့အကျဉ်းစာတွေကနဲ့ပြည့်စုံတဲ့တမန်တော်မြတ်ကြီးဆောလလောဟူအလัยဟီဝဆလမ်ဖြစ်ခဲ့ပါတယ်အယ်လ်ဟမ်ဒူလ illah အဲ့တော့ကျွန်တော်တို့ဒီအခုူရဲအယ်လ်ဟမ်ဒူလ illah အလ္လာဟ်ရှင်မြတ်က ကျွန်တော်တို့ဒီတမန်တော်မြတ်ဒီချီးမြှင့်ပေးအပ်ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်၏အွမ်မားနောက်လိုက်မူအမင်မွတ်စလင်များတဲ့အနေနဲ့ဗတ်တူတီော်ဖြစ်ခွင့်ရတာအလွန်ညားမှာပဲဆူဘဟန်အလ္လာဟ်မူအမင်လာတယ်เนาะကျွန်တော်တို့မူအမင်လာတယ်အစင်တန်မိမာလာတယ်ဒီအီမန်ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကျွန်တော်တို့တောင်းယူဆောင်လာတဲ့အစ္စလာမ်ကိုကျွန်တော်ထိန်းသိမ်းပါဘယ်တော့မှအစ္စလာမ်တန်တာကိုကျွန်တော်စွန့်လို့ချင်းဘုံမုံတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်၏ အဲလမ်းစဉ်ကိုကျွန်တော်ပြစ်ပယ်ခြင်းမပြုကြပါနဲ့။ဒါပေမဲ့ကျွန်တော်တို့ရဲ့တက်ဆုံးတိုင်းဒီတမန်တော်မြတ်ဆလ္လာလဟူအလัยဟီဝါဆလမ်ကကျွန်တော်တို့ကိုသင်ပေးခဲ့တဲ့ခြေမုံ့မြလာတဲ့ခြေဒီလာများခြင်းစာရိတ္တများကိုမွေးမြူနိုင်ကြပါဘူးလို့ကျွန်တော်အနေနဲ့ဒီနေ့တတာတို့မိမိတို့မျိုးကောင်းမှများအားလုံးမိပါများအားလုံးကိုတိုင်တွန်းလိုက်ပါရတယ်။အယ်လ်ဟမ်ဒူလ illah တမန်တော်မြတ်ဆလ္လာလဟူအလัยဟီဝါဆလမ်ဒီလူသားများအတွေ့အကြုံကတရိစ္ဆာများအတွေ့ခြင်းများအတွေ့ ကောမာအဝဆလနာကာဣလာရဟမတလလအာလမီအလ္လာဟုရှမေလီအသင်တမန်လု <S <S ံးမဲ့ဆောလလောလာဟူအလိုင်းဝဆလလံကိုဖန်ကြီးခမရအာလုအတွဲဝရဟမတန်ဆိုတာကဂျင်နာချင်းကယူနာတော့ဖြစ်ဆေလို့လိုက်တယ်ဆိုပြီးတော့ရှမေကမိတ်ကြတော့မှုဒါဒီအတွဲကျွန်တော်တို့ညီလေခွင့်လွတ်ချင်းခြားသောညတ်ကိုခွင့်လွတ်ချင်းဂျင်နာချင်းတရားကိုကျွန်တော်လက်ခံကျင့်သုံးပြီးတော့ဘဝထူထောင်နိုင်ပါစေလို့ကျွန်တော်အနေနဲ့

ဒီဥပယ်များအားလုံးကနေဒီလိုကျွန်တော်တို့အလောက်ရှိမဲ့တိုင်ပင်ဆောက်ရှောက်တနာတော်မှာပါသေးอัลลอ ਹੁ မအာမင်းရ బ్ద လ်အာလမီရဗ်နာအာတီနာဖီဒุนယာဟာဆနာတန်ဝဖီလာခီရတိဟာဆနာတန်ဝကီနာအာဇာဘန်နားဝအလ္လာဟူရှမတန်ဝအာလမ်ဂူဒီဒุนယာလောကမှာကောင်းချင်ဖို့တို့မြတ်ကိုချင်မြင်ပေးသနာတော်မှာအာခီရော်နောမောဝါမလဲကျွန်တော်တို့ကောင်းချင်ဖို့တို့မြတ်ချင်မြင်ပေးသနာတော်မှာအလ္လာဟူမအာမင်းကျွန်တော်တို့အာလုံးကိုဂျဟန်နမ်အငဲမိကနေပြီးတော့ كاتين كينوي سيلو مبا اللهم امين يا رب العالمين جنور دوغا دوغا فجا سبحانك اللهم وبحمدك اشهد ان لا اله الا انت استغفرك واتوب اليك السلام عليكم ورحمه الله وبركاته ان شاء الله نعم يا جنور بيان لبيرو